နော်အခုဒါနှစ်ကြိမ်ရင်မြုပ်ခံလေရတာကိုအဲ့စုံခွားကြီးရဆန်းချဆန်းတာမဟုတ်ဘူးလောင်းတာစုံခွားကြီးရလောင်းတာနှစ်ကြိမ်ရေမြုပ်ထားတဲ့ငရုတ်ခင်း မြုပ်ခံလေရတာ စုပ်ဖွားစေးကြောင့်ဒီမှာအပင်ဟာခုခံတက်ပြီးဆုံးရှုံးရမယ့်အခင်းနေရာနေကျွန်တော်တို့ပြန်လဲဆွဲတင်ထားတာပဲဖြစ်ပါတယ်ခင်ဗျာ လာပြီဒီမှာလောင်းလာတဲ့လေးရက်ရှိပါလောင်းလာချို့ဒီနိုဝင်ဘာလ15ရက်နေ့ပေါ့နော်ရှေ့ပိုင်းမှာမိုးရမ်းများပြီးကျွန်တော်တို့အေယာဝတီတိုင်းမအူပင်မျိုးနယ်မှာရှိတဲ့ငရုတ်ခင်းတွေမိုးရေတံခံရပြီးလုံးဝဆိုးရတဲ့အနေအထားနဲ့ရင်ဆိုင်နေရတဲ့အခါမှာကျွန်တော်စုပ်ခွာစေးလောင်းလာတဲ့ငရုတ်ခင်းလေးတွေဒီမှာသူ့အလုပ်သူဆက်လုပ်ပြီးရှင်သန်နေတာပဲဖြစ်ပါတယ်ခင်ဗျာ